Hi Baby Family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ25ရက်နေ့ရဲ့ပေါ့နော်နေ့လည်ခင်းသတင်းအချို့ကိုကျွန်တော်တင်ပြပေးချင်ပါတယ်နော် Okay ပထမအဆုံးကျွန်တော်လိုရီတူရှင်သတင်းလေးတွေကျွန်တော်ဖတ်ပြပေးပါမယ်နော်အေးအေးသိပိုက်ထားသည့်မြို့များမှာနန်းစီတဲ့ဝင်တမားကကြုံရကြပန်းလောက်ကင်နေရတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့အေးထင်းချုပ်ထားတဲ့ရခိုင်မှာတော့နန်းစီတဲ့လောက်သမားတွေကအလုပ်နေရာမရရှိတဲ့အနေအထားမှာရှိပါတယ်နော်ဝိလေပြီပေါ့နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ဒဇယ်မြို့နယ်ကပေးရွာပြူစောတိစကန်တိုက်ခိုက်ခံရပြီးနောက်စကန်ဆွတ်ခွာထွက်ပြေးသွားဆိုတဲ့သတင်းပဲဖြစ်ပါရင်เนาะအဲ့တော့အားလုံးကြားတဲ့အတိုင်းပဲပြူစောတိရွာတွေကတော့တနေ့ကိုတရွာမကဘူးပေါ့နော်သိမ်းခံနေရတာဖြစ်ပါတယ်ခုပြူတွေရှင်းလင်းရေတော်တော်လေးကိုအောင်မြင်နေတာတွေ့ရပါတယ်เนาะနောက်တဲ့သတင်းတစ်ပုဒ်ကတော့ဒီမနေ့2နာရီလောက်မှာပေါ့နော်လာရှုံမြို့ကိုစစ်ကောင်စီကတဲ့ဘိုးကျဲတိုက်ခိုက်မှုများစလိုက်ပြုလုပ်ပြီးဘုံလေးလုံးထမှန်ကျဲချတိုက်ခိုက်ဆိုတဲ့သတင်းပဲဖြစ်ပါရင်เนาะအဲ့တော့ဒီMMDE ကဘလောက်ပဲကြီးညာချက်ထုတ်ထုတ်နေ့တိုင်းမှာဘုံကျဲနေတယ်ဆိုတာတွေ့ရတယ်ပေါ့နော်အဲ့ဒီသတင်းကိုတင်ဆက်ထားတဲ့ဗီဒီယိုဖိုင်လေးကိုလည်းကျွန်တော်တစ်ချက်လောက်ကြည့်ကြည့်လိုက်အောင်ကိုကန်တက်မတော့ MNDAA သိမ့်ပိုက်ထားတဲ့လာရှုမျိုးကိုစစ်ကောင်စီကဒီမနေ့အစော2နာရီကျော်အချိန်မှာလေကြောင်းကနေ3ချိန်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းရှမ်းမြောက်ဒေသသတင်းရင်းမြစ်စီကသိရပါတယ်လာရှုမျိုးရက်ကွက်ဆက်နှစ်ကနီးပညာကျောင်းနဲ့ AD တက်ဦးကျောင်းနေရာတွေကိုလေကြောင်းတိုက်ခိုက်ခဲ့တာဖြစ်ကြောင်းအဆောက်အဦထိခိုက်ပျက်စီးမှုရှိပေမဲ့လူထိခိုက်သေဆုံးမှုအခြေအနေတော့မကြားမိသေးကြောင်းသတင်းရင်းမြစ်ကပြောတာပါမနေ့ကလည်းလာရှုမြို့ပေါ်ကို၄ချိန်လေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ2ဦးသေဆုံးပြီး16ဦးဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီဟာဩဂတ်စ်လကုန်ပိုင်းကစလို့လာရှုမြို့ပေါ်ကိုတိုက်ပွဲဖြစ်ပွားမှုမရှိဘဲလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လာတာပါအခုစက်တင်ဘာနောက်ဆုံးပတ်မှာတော့တိုက်ခိုက်မှုတွေပိုပြင်းထန်လာတာဖြစ်ပါတယ်ဒီလိုလာရှုမြို့ကိုလေကြောင်းတိုက်ခိုက်နေမှုအပေါ် MNDAA ရဲ့တုံ့ပြန်မှုကိုစောင့်ကြည့်ရမယ်လို့လည်းရှမ်းမြောက်သတင်းရင်းမြစ်ကပြောပါတယ်MNDAA အနေနဲ့အခုလဆန်းကသဘောထားယက်တီချက်ကိုထုတ်ပြန်ထားရမှာစစ်နယ်မြေတိုးချဲ့ခြင်းတောင်ကြီးမန္တလေးမြို့တွေကိုထိုးစစ်ဆင်ခြင်းပြုလုပ်မှာမဟုတ်ဘဲတရုတ်နိုင်ငံနဲ့တက်ကြွစွာပူးပေါင်းပြီးနိုင်ငံရေးနည်းနဲ့ဆွေးနွေးမယ်လို့အသိပေးထားပါတယ်။ဒါပေမဲ့မိမိကိုယ်ကိုခုခံကာကွယ်ခွင့်ကိုဆက်လက်ဆွဲကင်ထားကြောင်းလည်းထုတ်ပြန်ထားပါတယ်ရှင်။အေး MNDAA ကတော့မမြန်သူ့ရဲ့သဘောထားတွေပြင်ပြင်မပြင်ဘူးဆိုရင်တော့နေ့တိုင်းမှာဘုံကျဲနေရင်တော့သူလည်းအိတ်ကောင်းချင်းအိတ်လို့ရမှာမဟုတ်ဘူးနော်။နောက်ပြီးတော့ဒီလိုမျိုးသူတို့ပြန်ပြီးတော့စော်ကားခံနေရတယ်အစီအမပြေဘူးပေါ့နော်အဲ့တော့မကြခင်မှာတော့ MMDA ကတော့သူ့ရဲ့ထုတ်ပြန်ချက်တွေပြန်ပြောင်းမဲ့အနေအထားမှာကျွန်တော်တွေ့နေရပါပြီနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီ US မှာရှိတဲ့ဒီမြန်မာပြည်သူတွေကလည်းပေါ့နော်89ချိန်မြောက်ဒီကုလသမဂ္ဂတင်ပေးကြပါမယ်နော်တစ်ချက်လောက်ကြည့်ရအောင်ဒီအရာကြီးတင်နေဆိုတာဟိုဥစ္စာပြောလို့ပါတယ်တကယ်ဒီကွဲမှုဖြစ်ပြအောင်စီစဉ်ပေးတဲ့ဟိုလူတွေအကုန်လုံးကိုလည်းကျေးဇူးပြုတင်ရှိပါတယ်အခုတော့ away away ကနေပြီးတော့လာကြတဲ့လူတွေရောဒီမှာ New York မှာရှိတဲ့ New York ပေါ့နော်အားလုံးကျေးဇူးအထူးတင်ရှိတယ်လို့ပြောလိုပါတယ်ခင်ဗျာ။ဘာလို့လဲဆိုတော့အချိန်ပေးတာလည်းမခါဘူးပေါ့နော်။အကုန်လုံးတကယ် resources တွေပါသုံးပြီးတော့လာကြတာဖြစ်တဲ့အတွက်ကြောင့်ကျေးဇူးအထူးတင်ရှိတယ်လို့ပြောလိုပါတယ်။ခုနအရှိမှာကျွန်တော်တို့ရဲ့ဆရာဒေါက်တာဇော်ဝင်းဆိုးပြောတယ်လို့ပေါ့နော်။ဟိုကျွန်တော်တို့ဉာဏ်သုံးပေါ်တော့ဒီလိုဥစ္စာတွေကိုနှစ်စဉ်နှစ်စဉ်ဆန္ဒထုတ်ပေါ်နေရတဲ့ဥစ္စာတွေကိုဉာဏ်သုံးဆုံးတိုင်ဖို့အတွက်ပေါ့နော်ကျွန်တော်တို့ဝိုင်းဝန်းလှုပ်ဆောင်ရင်းနဲ့ဆရာသောဝေးဆိုးပြောရဲ့ဥစ္စာကျွန်တော်တို့ရှင်းနှစ်မှာအဲ့တိုင်ဖြစ်ပါသေးလို့ဘာမှလည်းဝေါ်နဲ့တင်တာတော့မပါဘူးကျွန်တော်တို့ဆရာသောအဲ့လိုပြောတော့ကျွန်တော်ပြောမှုတယ်မနေ့ကတော့ဒေါက်တာသောဝေးဆိုးကနောက်နေ့2025ကျရင်တမရီဥကြုံမထွက်ပါဘောနော်ဒီတမသူကုလသမဂ္ဂညီလာခံတဲ့ဝေါ်နဲ့ပုံပဲပြောထားပါဘောနော်ဝေါ်တော့မလိုပါဘူးလေဆရာအဲ့လိုဆိုရင်တော့ကျွန်တော်ဒီဟိုခေါင်းမှာလက်တောင်နေပါရင်ထိုးတဲ့အစ်င့်ကြောင့်ပါတယ်အဲ့လိုလို့ပြောဖြစ်ပါတယ်ဒါတော့ဆရာတော်ပြောပြောချင်းပြန်ပြီးတော့ပြောပြလိုက်တဲ့ဇာတ်လမ်းကိုပြန်တတိယရင်းနဲ့ပြောရပါတော့ဒါကြောင့်ကြည့်တဲ့သူတင်ရှိပါဘောနော်ဒါကြောင့်အခုလိုမျိုးအဲတော့ဆူဝေးပြေးကြတဲ့အချိန်မှာကျွန်တော်ကြုံတော့ပေါ့နော်ကျွန်တော်အခုဒီမှာရှိတဲ့credentials အခြေအနေလေးပဲပေါ့နော်တက်တဲ့လူတွေအားလုံးကိုအခြေအနေလေးကိုလည်းတင်ပြလိုပါတယ်ပေါ့နော်ဆိုတော့အားလုံးကြည့်တဲ့အတိုင်းဒီ August September ရောက်လာပြီဆိုရင်ကျွန်တော်တို့ဒါရာသီအချိန်လို့တော့ကျွန်တော်တို့2023ခုနှစ်စာရင်ရာသီအချိန်လို့တော့ကျွန်တော်တို့ပြောလို့ရနေပါတယ်ခုရာသီအချိန်ရောက်လာတဲ့လူတွေလည်းပေါ့နော်တော်တော်များများဒါအတွက်ကိုအာရုံစိုက်လာတဲ့ဥစ္စာမျိုးရှိတာရဲ့ဘယ်လိုလဲနှစ်စဉ်ဖြစ်လာတဲ့ဥစ္စာမျိုးကအခုဆိုရင်၄နှစ်တိုင်ခဲ့ပြီလို့ပြောလို့ရတယ်ဒီချိန်ပေါ့နော်ပြန်ရွေးနေအနေထားမှာကျွန်တော်တို့အားလုံးပြီးခဲ့တဲ့အတိုင်းဒါ credentials committee ကိုပေါ့နော်ပြီးခဲ့တဲ့
စက်တင်ဘာ10ရက်နေ့အဖွဲ့ TV ဖြစ်တယ်ပေါ့နော်။ထုံးစံအတိုင်းကော်မတီဝင်ကိုဦးနဲ့ဖွဲ့ထားပြီးသားဖြစ်တယ်။သူပုံမှန်ပါတဲ့3နိုင်ငံပါတယ်။ဂျန်နဲ့6နိုင်ငံအစ်စ်ပါတယ်ပေါ့နော်။ဆိုတော့အဲ့ဒီဖွဲ့ TV ဖြစ်တဲ့ပုံမှန်အားဖြင့်တော့ experiences comedy အနေနဲ့ဘာလာကုန်ဒီမှာလာစမ်းမှာပြေဆုံးပြီးတော့သူတို့အစီအစဉ်ခံစားဖို့ကုလသမဂ္ဂပြည်တွင်းညီလာခံရဲ့ plenary ကိုသူတို့တင်ပြလေးရှိတယ်။နော်တင်ပြပြီးတော့အဲ့ရနေအတည်ပြုတဲ့ဥစားမျိုးရှိတယ်။ဒါကြောင့်မေးမပေးနိုင်တာကအခုအနေထားမှာဘယ်လိုအခြေအနေရှိနိုင်လဲလို့တော့မေးနိုင်တယ်ပေါ့နော်။ဒါတော့တော့တဲ့ကျွန်တော်ပြောနိုင်တဲ့အနေထားပေါ့နော်။ရရှိတဲ့ indication တွေရတော့ကျွန်တော်တို့အခုနိကပုံစံအတိုင်းပေါ့နော်ဒီ status ကိုလည်းလည်းကိုခေါ်လိုက် status ကိုဆိုတဲ့ပုံစံမျိုးနဲ့လက်ရှိရှိနေတဲ့representative ကဆက်တောင်းယူသွားမယ်အနေထားမျိုးတော့ indication တွေတော့ရထားတဲ့ဥပ္ပါရှိပါတယ်ချင်းနေကောင်းတယ်ပေါ့နော်အချိန်ပြောင်းတောင်းနေနိုင်တာဖြစ်နေတဲ့အတွက်ကြောင့်တော့ဒါရတဲ့ indication ကိုကျွန်တော်ဒီမှာပြန်မျှရင်ဖြစ်ပါတယ်လို့တော့ကျွန်တော်ပြောလို့ပါတယ်။ဘာလို့ဆိုတော့ဝေးပြလာကြတဲ့ဒုက္ခရတီကိုလာကြတဲ့အတွက်ကြောင့်ဒီလိုအခြေအနေလေးတော့တချို့ဥစ္စာတွေကြတော့ကျွန်တော်အရင်နှစ်တွေကတော့ဒီလိုကိစ္စတွေတော့ကျွန်တော်ချိုးပြောလေးပြောထားတော့မရှိဘူးပေါ့နော်။ဒါပေမဲ့လည်းဒါအဝေးရလာကြတဲ့လူတွေဖြစ်တဲ့အတွက်ကြောင့်တခုခုကြားချင်းပါပဲလို့တော့ကျွန်တော်ဆရာဆံမလို့ဒီခုဒီကောင်မတွေရဲ့ shoes ကိုကျွန်တော်ဝင်ဒီတော့ဖန်စားခြင်းပြီးရင်ပါပဲပေါ့နော်။ဒါကြောင့်ကိုပြီးတဲ့ဥစ္စာလေး indication ကိုဟိုဒီမှာပြန်မျှဝေခြင်းဖြစ်ပါတယ်။ဒါပေမဲ့ဟိုခုနပြောတော့လို့ပေါ့နော်။ဒါတွေက 100% အဲကျွန်တော်တို့ဟိုပြောလို့အကြည့်ကြောင်းပြောလို့မရတဲ့အခြေအနေတွေဖြစ်တဲ့အတွက်ကြောင့်ဟိုဒါတော့အခုလက်ရှိအခြေအနေလေးကိုကျွန်တော်မျှဝေခြင်းဖြစ်ပါတယ်။အရေးယူဆောင်ရွက်မှုတွေဆုံးဖြတ်ချက်တွေချဖို့လို့လုပ်ရဲဆိုတဲ့ဥစ္စာတော့ကျွန်တော်တို့ဒါဆက်သက်ပြီးတော့တိုက်တွန်းနှိုးဆော်နေမှာဖြစ်ပါတယ်။ဒါကလည်းပြည်သူတွေရဲ့တကယ်ရင်ဆိုင်နေရတဲ့ဒုက္ခကိုကျော်လွှားနိုင်ဖို့အတွက်ပြည်သူတွေရဲ့အထံကိုထက်ထက်ပြီးတော့ညှို့ပေးနေရတာဖြစ်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့တွေအားလုံးအနေနဲ့ဒီကုလသမဂ္ဂနေပြီးတော့ထိရောက်တဲ့အရေးယူဆောင်ရွက်မှုတွေယူနိုင်ဖို့အတွက်ကိုကျွန်တော်တို့ဆက်သက်ပြီးတော့ဝိုင်းဝန်းစ조사ဆောင်ရွက်ပေးကြဖို့လည်းမေတ္တာရက်ခံပါတယ်။ဒီလိုပဲပေါ့နော်။ကုလသမဂ္ဂလို့ပြောရင်တော့ဒါကျွန်တော်တို့ရဲ့အင်္ဂလိပ်နိုင်ငံတွေရောကျွန်တော်တို့ရဲ့ data ရင်းနိုင်ငံတွေရောရဲ့ရည်ရည်ချက်တွေသူတို့ကကျွန်တော်တို့အပေါ်ဖွင့်ရင်းပြောတဘူပေါ်တဘူစင်ဆိုတဲ့ဥစ္စာမျိုးကကျွန်တော်တို့ရှိနေတဲ့ဥစ္စာမျိုးရှိတယ်အခုဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမှာရေပေးကြောင်းပေါ့နော်တော်တော်လေးကိုဒုက္ခရောက်နေတဲ့မိသားစုတွေဒုက္ခရောက်နေတဲ့ community တွေလည်းရှိတာဖြစ်တဲ့ပုံပေါ့နော်အဲ့ဒီအတွက်လည်းကျွန်တော်တို့တွေဝိုင်းဝန်းစုတောင်းပေးကြပါဝန်ကြီးတော့ပံ့ပိုးကူညီပေးကြဖို့လေမေတ္တာရက်ခံပါလေတော့အရှိဟိုအဖွဲ့မှာလေပေါ့နော်ဟိုကျွန်တော်ညီကိုတွေကနေပြီးတော့ပြောတဲ့ဥစ္စာလေးရှိပါတယ်ကျွန်တော်တို့ရေသေးအတွက်အယူခံတာလေးလည်းရှိရတဲ့အတွက်တော့ဝန်ကြီးတော့လေပေါ့နော်တတ်နိုင်ကြများဟိုဝန်ကြီးကူညီပေးကြပါဒါကျွန်တော်တို့ပြည်တွင်းမှာရှိတဲ့ရေသေးနဲ့ဒုက္ခရောက်တဲ့လူတွေအတွက်ကိုလေပေါ့နော်ဝန်ကြီးကူညီနိုင်အောင်ကျွန်တော်တို့ NGO တွေအစင်သူလည်းတော့ရှိရဲဆိုတဲ့ဥစ္စာလေးပဲ။ကဲအင်ဂျင်နီယာလူတိုင်းပဲနော်။ဝင်လို့ပါတယ်ခင်ဗျာ။ဒါကြောင့်ကျေးဇူးအများကြီးတင်ပါတယ်ဆက်ဆက်ပြီးတော့ဟောလေဟောနော်ကျွန်တော်တို့ဒီချက်ပို့ပြီးတော့စီးလုံးညွှန်းတဲ့အားနဲ့ကျွန်တော်တို့တော်လိုင်းကြီးကိုအောင်မြင်တဲ့အဖြစ်ပြီးတော့လက်ချင်းဆက်ပြီးတော့လက်ချင်းတွဲပြီးတော့ဆက်လက်ဝိုင်းဝန်းပေးကြဖို့လည်းမေတ္တာရက်ခံပါတယ်။ကျွန်တော်ကတော့အပြည့်ယုံကြည်ရဲ့ဒီပြည်သူတွေအားနဲ့ကျွန်တော်တို့တော်လိုင်းကြီးဟာကဲမနေဘူးနော်လူတွေအမြန်ဆုံးအောင်မြင်မယ်လို့ကျွန်တော်အပြည့်ယုံကြည်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ရေတော်ဘုံအားရပါပြီရေတော်ဘုံအားရပါပြီရေတော်ဘုံโอเคนอกจากนี้ตะบุกก็เนาะมื้อนี้อ่ะจนเราติดเสร็จทาเกดิปู่แฮมมิงตะเร่ไม่ဖြစ်ပါเนาะเออဒီมาถัดပြီးတော့ကျွန်တော်ကြည်လာเนาะဒီดอซันสุจิကိုหลွတ်ပြီးဖို့ถัดပြီးပြောထားတဲ့ဟာလေးရဲ့နောက်มาจอมมิงอ่ะဒီအကြောင်းပြန်ပြောထားတဲ့ဗီဒီယိုကလည်းကျွန်တော်အတူတွားယူมาကြည့်ရမှာဖြစ်ပြီးအရင်ဆုံးปู่แฮมมิงကြီးရဲ့ดีออซันสุจิကိုหลွတ်ပြီးဖို့ပြောထားတဲ့မြစ်တရဲ့ခန်းစာနဲ့ပတ်သက်ပြီးတော့တစ်ချက်လောက်နောက်ထောင်ကြည့်အောင်เนาะထားရတဲ့မြမကောင်းဆောင်ဟောင်းดีออซันสุจิကိုหลွတ်ပြီးဖို့ပู่แฮมมิงကြီးဖရန်စစ်ကမြစ်တာရက်ခန့်ခဲ့ပြီးဗာတီကန်စီးတီးမှာလာရောက်နေထိုင်ဖို့ကမ်းလှမ်းလိုက်ပါတယ်ဒေါန်ဆန်းစုကြည်ကိုလွတ်ပေးဖို့တောင်းဆိုခဲ့ပြီးသူ့ရဲ့တားဖြစ်သူကိုဂျောမမြို့တော်မှာလက်ခံတွေ့ဆုံခဲ့ပါတယ်လို့အရှိတောင်အာရှဒေသ12ရက်ခီးစဉ်တွင်သူကပြောကြားခဲ့ပါတယ်မြန်မာနိုင်ငံရဲ့အနာဂတ်ဟာဒီမိုကရေစီကိုလေးစားသမှုရှိတဲ့လူတိုင်းအတွက်ဂုဏ်သိက္ခာနဲ့ခွင့်ရေးကိုလေးစားသမှုအပေါ်အခြေခံမှုဖြစ်ရပါတယ်လို့အိုဟမ်မင်းကြီးကပြောပါတယ်
สิ่งก่อนหน้าท่านนั้นจะกู้เนี่ยเพื่อพ่อเองละเตี้ยอาณาเต็งหัวด้วยที่มุ่งประเด็นนี้จะอยู่กับการสูญยากูเพื่อชาปีนเอาตอนนั้นสิ่งที่กูพบมาไม่ตรงเนี่ยเดี๋ยวส่วนสุขาท่านนั้นจะพูดเนี่ยทำมาเขวาร์เลยดูเนี่ยสุขมุสลิมตายไว้ปอยามาสิ่งใดจะแพ้เพื่อเกรงมือกูก้าวไปไม่จังตอนนั้นสิ่งที่หาวิบันคังเกียบาร์เลยตอนนั้นสิ่งที่หาหน้าท่านสักคนก็เนี่ยนุ่มมาละมา ปุ่ยเฮมินจีเนตพิสูจน์เงียบอะไรยามันเองมาเห็นใจเนตนู่นคุยกูดีซะแต่มูท้าบุปุ่ยเฮมินจีก็ต้องสู้เก็บไปเมื่อตอนเซนสุจิฮะรู้ยินจารีติดตัวกูทุกความมีพิจารณาจังอพยพแทนวิบันคังเงียบอะไรยามันสิ่งสิ่งเช่นตารีบอตพิจารีแต่สิ่งใดเช่นเหี้ยอะไรลูกคุณอันตมกันสิ่งคันซาดสังก์พบยาเจม้าปุ่ยเฮมินจีก็คุลูเกิดอะไรปุ่ยเฮมินจีจี พี่เราสกัดเลยพี่ไปเนาะแล้วกูจอมมินุยกกับอะไรบุรุษเราเนี่ยสุดที่เราจีเอาเนาะที่พ่อเฮมินี่อะไรเกิดขึ้นเนาะเนาะที่ในงานจำมันนี่เลยพัฒนาชั้นไต่ไม่ถูกกันลาบิมาตอนเส้นสุจิโอเนาะดูรูปพี่เราครับปัจจุบันสงจีพี่เลยไม่เท่านะไอ้เราที่พ่อมาจอมมินุยบุรุษเป็นคนที่จะโน้นหน้าจีละโอ้เสียใจลูกพี่ไปเนาะที่ตอนเส้นสุจิโก้เลยตอนเส้นสุจิโก้ฟาดิกันอ่ะไปเลยพ่อเฮมินี่บ่เนาะจันโอเล่เรียกพ่อเนี่ยไปละบ้า จันโอเล่บูนาบัดส์โอ้แต่ก็ดิบรีสารอีพีเดอติรูสารอยู่กูรู้กูยี่รู้ข้อจ่าสิเดก็รบไปจันโอเล่ถ้าใครจ่ายนี่น่าจะรู้พี่น้องตรงนี้ปุ๊ยยามีอยู่ปุ๊บปุ๊บข้อจีจันทำไมมาข้อเก่งเนาะตัวพลาดจริงอยู่เลยสักจีจีจีเนาะกูรู้ข้อจ่าบดูข้อเลยน้องบาดาจารีข้อจ่าโมกุเนาะที่เอ๋พงี้เอ๋ลิลล์สาวในหามูทีบีมาปิดดูเรียข้อเนาะเขาบอกจันโอมาไม่ยังเบาจันโอมาไม่ยังอยู่เนาะปุ๊บปุ๊บ ให้ปกเลี้ยงดูสักการะทุกท่านปกจีดูขอจีจันทำไมจันโอมาไม่ยังเบาเราไม่ขอจันโอตุ้มยาดีลูกมาไม่ยังจันโอเราไม่ขอเราตุ้มยาดีอะโอ้คอยคอยลีไหมปกจีดูปกเลี้ยดูเนาะปกเช่าดูคอยของมาบ่เยอะจันโอเราไม่ขอปกยามินจีแบบก่อนปกยามินจีก็เนาะอะไรเนาะอะไรเนาะจูเปียวจันทร์เปียวอยู่มาเนาะอะไรจีนอยู่ด้วยปาเปียวเลยสุดหรอที่พี่ก็เลยจะไปเชื่อว่าจะในงานนี้ดูเล่เล่อะไรซีเซม้าเนาะตัวก็ ส่วนนี้มุดคุยโลกเขวาร์เลยแต่ประตูนี้ส่วนนี้เราจะนำมาดูดูช่องทุบเป็นเช่นมาโกรย์แต่ดูเนี่ยส่วนนี้มันลำดีส่วนนี้บาร์เลยแต่ประตูนี้ท้องสันสุจิโก้ลบไปบุเนี่ยท้องสันสุจิเนี่ยวัดดีแกมาลาบิโร่โคโรโนยาร์เนี่ยนี่ทางโนยาร์เลยเพิกหัวอะไรสุดยอดเลยสรุปจันโอ้ยยูเล่ไม่ใช่นะที่ตัวเรนี่มายี่จีเดปวยประตูนี้ส่วนนี้อะไรสุดมีกงประตูมันไม่พีมาเปล่าไปเดินทางมาแล้วมีอยู่กูเชื่อว่าพวกยามินจีไลน์ฟงซ์มีรูมีเอาเน
မဟုတ်တော့ဘာဘသူနဲ့ဆွေးနွေးတာလဲဆိုမေးကုန်ပေါ့ဘသူနဲ့ဆွေးနွေးတာလဲဘသူနဲ့ဆွေးနွေးလိုက်ပြီးတော့ဒီတော်ဆန်းသူကြီးလွတ်ပွေးဘူးလို့ဘာနာဆာကနဲ့လန့်ဆွေးနွေးတာလားဘူယမ်းမီးရနာဆာကနဲ့ဆွေးနွေးတာလားအဲ့လိုလဲမဖြစ်နိုင်နာဆာကလည်းဘူယမ်းမီးနဲ့လန့်ဆွေးနွေးဖို့အတွက်ဘူယမ်းမီးကြီးကိုယ်တိုင်လည်းပြောမှာမဟုတ်ဘူးလို့နာဆာကလည်းတော်ဆန်းသူကြီးကိစ္စဆိုရင်ဟိုတိတ်ပြီးတော့သူကလည်းဘာလဲဆိုတော့လေ့လာအောင်မှာရန်ဆန်းဆွေးနွေးမှာမဟုတ်ဘူးနော်ဆွေးနွေးမယ်ဆိုတော့ရန်ဆွေးနွေးဖို့အဲ့တော့ဘူယမ်းမီးကြီးကဘသူနဲ့ဆွေးနွေးမှမသိသို့တော့သူတို့တရင်နေမှာမဖော်ပြရမယ်ကျွန်တော်ခံမှန်းချက်အရှိတီမောနဲ့ပဲဖြစ်ပေါ်များအရှိတီမောသာသူအရှိတီမောနဲ့တွားတာဟုတ်ဆိုအရှိတီမောကလူတွေနဲ့သူဆွေးနွေးခဲ့ပုံရတယ်ဆွေးနွေးပြီးတော့ရှင်းပြောတော့အာဒေါ်ဆန်းသူကြီးကအဲ့လိုမျိုးငါတို့ဟိုလှုပ်ပေးဖို့ပြောမယ်တိုက်တွန်းမယ်ပြီးရင်အဲပါတီကန်မှာငါတို့ခိုးလုံးဝအောင်လှုပ်ပေးမယ်ဆိုတော့တချို့သူကနောက်နောက်ပြောင်းပြောနေကြပြီဒေါ်ဆန်းသူကြီးဟိုတဲ့ဗာတီကန်နေမဟုတ်ပါဘူးတဲ့ဖြစ်နိုင်ရင်တော့ဖြစ်နိုင်ရင်တော့ဟိုဗာတီကန်ဒေါ်ဆန်းသူကြီးနေမဟုတ်ပါဘူးတဲ့သူအသာသမီးတွေပါခေါ်ချသွားပါလားတဲ့ဖြစ်နိုင်တယောက်မှမကြောက်ငခေါ်သွားပါလားအအောင်အောင်လုံးလို့ပါဆွေးနွေးဖို့ရနောက်တာတကယ်နောက်တာကဲနော်ပြောင်းလေပြောင်းစားပြောရမှာဆိုတော့ကျွန်တော်ဒီလောက်ပဲပြရမှာနော်အဲ့တော့ဒီသတင်းကတော့တကယ်ဆိုသတင်းကောင်းလေးပဲပေါ့နော်ဘဘရုပ်ကမှာတော့ဒီကျုံမျိုးရုပ်ကမှာတော့တော်တော်လောင်နေတယ်တွေ့ရပါတယ်နော်အဲ့တော့ဘာသာကြားတိုင်းပြည်တစ်ခုကနေဒီမျိုးလာပြီးတော့ request လုပ်ပေးတာလေကျေးဇူးတင်ပါတယ်နော်ဒါပေမဲ့လည်းတော့ဆက်စုကြည်ရတော့သူ့နိုင်ငံကတော့ဒီတိုင်းတော့ထားသောက်မယ်မထင်ပါဘူးနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီအာမိုးမောက်ဗမော်မှာစစ်ကောင်စီနဲ့စစ်ဖြစ်နေတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လာအောင်နော်ကချင်ပြည်နယ်မိုးမောက်ဗမော်မြို့နယ်ကြားမှာမနေ့ကကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်နဲ့စစ်ကောင်စီတပ်ကြားတိုက်ပွဲဆက်လက်ပြင်းထန်ခဲ့တယ်လို့ KIA သတင်းပြန်ကြားရေးဌာနကဖော်ပြပါရယ်မိုးမောက်မြို့ခုနှစ်မိုင်မှာစစ်ကောင်စီဟာတိုက်လေယာဉ်နဲ့ဗုံးကြဲတိုက်ခတ်ခဲ့ပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ကြောင်းတင့်ကားအပါဝင်ခြေလင်းထိုးစစ်ဆင်လာပြီးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားကြောင်းသိရတာပါအဲ့ဒီနောက်စစ်ကောင်စီဟာတက်ဆုပ်သွားကြောင်း KIA သတင်းပြန်ကြားရေးဌာနရဲ့မနေ့ညသတင်းဖော်ပြချက်မှာပါရှိပါရယ်စစ်ကောင်စီတပ်ဟာတိုက်ပွဲနေရာကိုဒရုန်းနဲ့6ကြိမ်လက်နက်ကြီးနဲ့အကြိမ်50ခန့်ပစ်ခတ်တိုက်ခတ်ခဲ့တယ်လို့လည်းဖော်ပြပါရယ်တိုက်ပွဲတွင်နှစ်ဖက်ထိခိုက်ကြဆုံးအခြေအနေကိုတော့ပြောမထားပါဘူး။ K
KRA ပူပေါင်းတပ်တွေဟာမိုးမောက်မှာနောက်ဆုံးကျန်နေတဲ့စစ်ကောင်စီတပ်ခမာယာ430ကိုဩဂတ်စ်19ရက်မှာသိမ်းပိုက်ခဲ့ပြီးတဲ့နောက်ဗမော်ဘက်ကတဆင့်စစ်ကောင်စီဟာအကြိမ်ကြိမ်ထိုးစစ်ဆင်နေတာပါခမာယာ430ဟာဗမော်မြို့လုံးကျုံရေးအတွက်အရေးပါတဲ့ကာကင်စခန်းဖြစ်ပြီးအဲ့ဒီတပ်စခန်းမကြအောင်စစ်ကောင်စီကစစ်အင်အား၄ချောင်းပစ်ကူလက်နက်ကြီးပစ်ကူတွေအသုံးပြုခုခံခဲ့ပေမဲ့လက်လွတ်ခဲ့ရတာဖြစ်ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်တန်ချက်ကရင်နဲ့တင့်ကား၃စီးထက်မနည်းကိုလည်းတိုက်ခိုက်ဖျက်ဆီးသိမ့်ပိုက်ထားနိုင်ပြီးလက်နက်ခဲယမ်းများစွာကိုလည်းသိမ့်ပိုက်ရရှိထားရလို့စစ်ရေးသတင်းရင်းမြစ်အချို့ကအသိပေးထားပါတယ်ရှင်။ကဲဝန်သားစရာနော်လက်နက်ခဲနေအများကြီးသိမ့်ပိုက်ရရှိတယ်တဲ့။အဲ့တော့ KIA ရောဒီ TNL ရောပေါ့နော်အများတန်းဒီမှာစစ်ကောင်စီနဲ့တိုက်ပွဲပြန်ပြီးတော့ဖြစ်နေတဲ့အခြေအနေရှိပါရဲ့နော်။ဟုတ်ပြီကျွန်တော်နောက်ဆုံးသတင်းကတော့ဗောနော်ကျွန်တော်တင်ဆက်နေကြသတင်းမျိုးမဟုတ်ဘဲနေဗောနော်ကျွန်တော်လက်ဝဲသတင်းလေးကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဒီလက်ဝဲပွဲကနီးလာပြီဗောနော်အဲ့တော့သူ့ရဲ့ပွဲကိုသူတုံးသက်ပေးထားတယ်ဗောနော်ဒီကျွန်တော်ရဲ့ဒီလက်ဝဲ UK ကဗောနော်လက်ဝဲကျွန်တော်ရဲ့ဒီချန်ပီယံဗောနော် Div ကဘယ်လိုတုံးသက်ပေးထားလဲဆိုတော့ကျွန်တော်တွားကြည့်လာဗောနော် One Championship မှာအောင်မြင်လာတဲ့ဆူလင်းရဲ့ပွဲတွေကိုကျွန်တော်ကြည့်ပြတယ်ကျွန်တော်သိထားတဲ့ဆူလင်းကအောင်ဖို့ကောင်းတဲ့လက်ဝဲကစားသမားတဦးပါကျွန်တော်ကစားသမားတဦးလို့လည်းပြောလို့ရတယ်လက်ရှိမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေတွေကဂျပန်နိုင်ငံမှာထိုးမဲ့လက်ဝဲပွဲတွေဖြစ်မလာခဲ့ဘူးနိုင်ငံတကာမှာလုံးမဲ့မြန်မာလက်ဝဲပွဲတွေလည်းဖြစ်မလာခဲ့ဘူးအော်ဒီခါမှာဆိုဂျီယား1 Championship အောက်ကမြွေထိုင်းနီးစနစ်တွေနဲ့ထိုးဖို့ဖြစ်မနေရွေးချယ်ရတဲ့အခြေအနေဖြစ်လာတယ်ဆိုတော့တကယ်တော့ဆူလင်ဦးကနှစ်တော်တော်ကြာကြာမြန်မာ UA လက်ဝဲထိုးလာခဲ့တဲ့သူဖြစ်ပါတယ်ခုချိန်မှာသူကမြွေထိုင်းလောကမှာသူ့ရဲ့တာမာမှုနဲ့မြန်မာလက်ဝဲအဆွမ်းကိုပြတ်သားဖို့ကောင်းကြီးဖြစ်ပါတယ်သူ့ရဲ့အလဲထိုးပွဲတွေကိုကျွန်တော်ကြည့်ပြတယ်သူတော်လည်းဂုံယူပါတယ်ကျွန်တော်ကိုယ်တိုင်လည်းမှွေထိုင်းပင်ပတ်တော်များများနဲ့ထိုးခဲ့ပူပါတယ်သူလည်းထိုးခဲ့ပူပါတယ်ဒါကြောင့်ကျွန်တော်တို့ကအနိုင်လန်းကိုဆက်သွားဖို့ဖြစ်ပါတယ်သူ့ကိုခုလိုဂုံညီဖို့ကံလန်းဖြစ်ခဲ့တာကသူ့ရဲ့ပြိုင်ဘက်ဟာကျွန်တော်အရက်လောက်ရှိပြီးတော့ပိန်တယ်ဆိုတော့သူကကျွန်တော်ထက်အရက်အနှဲငယ်ပိုရှည်ပေမဲ့ပိုပြီးတော့ပိန်ပါတယ်ဒီခန္ဓာကိုယ်အချိုးအစားကိုကျွန်တော်သိချာသိတယ်အဲ့ဒါကျွန်တော်လိုပဲလေဆိုတော့ကျွန်တော်မချိုက်တာတွေဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်သိတယ်ဒါကြောင့်ကျွန်တော်နီးစနစ်တချို့ကိုသူ့ကိုမျှဝေပေးချင်တာဖြစ်တယ်မကြောင်လဲဆိုတော့ဒီပွဲကိုနိုင်ခဲ့ရင်သူကမကြခင်မှာခပတ်အတွက်ထိုးခွင့်ရမှာဖြစ်တယ်ဆိုတော့သူရမ်းနိုင်စေချင်တယ်ကျွန်းညီလေးတို့တကယ်အားပေးနေတယ်အဲ့တော့သူပြောတာဒီနာဘီကတချေတန်းတန်းရှိတော့ဗောနော်သူနဲ့ပုံစံတူတော့သူဆိုလင်းကိုဗောနော်သူ့ပုံစံသူနဲ့လေ့ကျင့်ခိုင်းစေချင်တယ်ဆိုတဲ့အခြေအနေမှာရှိပါနော် I really want him to win I really support my brother So I propose that he comes to Phnom Penh where I am right now ပြဖောင်းတူလာဖို့ကျွန်တော်ဖိတ်ခေါ်ခဲ့ပါတယ်ဒီမှာလဲတခြားမြန်မာကစားသမား၃ယောက်ရှိနေတယ်သူတို့ထဲကတယောက်က ENS Champion ပါဆိုဒီမှာတချို့ပမာကစားသမားတွေလည်းရှိနေတယ်သူနဲ့သူနီးပြလာတဲ့ခါလေရင်လက်မှတ်ဖိုးနဲ့တပတ်စာနေထိုင်ဈေးတွေကိုကျွန်တော်ကအကုန်ကြခံပေးသွားမှာပါရရှိတဲ့သူရဲ့ပြိုင်ဘက်အတွက်ကျွန်တော်တို့တပတ်ချင်းယူပြီးအတူတကွာလေ့ကျင့်နိုင်တယ်လို့စီစဉ်ကောင်းတွေလည်းကျွန်တော်ပြင်ဆင်နေမှာဖြစ်တယ်တကယ်လို့သူသာလာမယ်ဆိုရင်တော်တော်လေးကိုစိတ်လှုပ်ရှားဖို့ကောင်းပါပါဆိုအခုဆိုရင်ကျွန်တော်တို့အခုဆိုရင်ကျွန်တော်လည်းလက်ဝဲလောကမှာအနားယူလိုက်ပြီဆိုတော့သူ့ကိုကူညီဖို့အချိန်ကျပါပြီ။ဆိုလောလောဆယ်သူပြန်ပြောတာကလက်ရှိမှာသူ့အနေနဲ့ခီးတော်ဖို့ခက်ခဲနေတယ်လို့ပြောတယ်။ဆိုဘာဖြစ်လို့လဲဆိုတော့ကျွန်တော်ချမ်းမသိသေးဘူး။ကျွန်တော်တို့မှာအချိန်ရှိသေးတယ်။ဆိုပြန်ပွဲလာမဲ့စက်တင်ဘာလကုန်မှာဆိုတော့ကျွန်တော်တို့မှာအချိန်ရှိသေးတယ်။အခုချိန်မှာဆိုလင်းကရန်ကုန်မှာလားဘန်ကောက်မှာလားကျွန်တော်မသိဘူး။တကယ်လို့သူကထိုင်းနိုင်ငံမှာဆိုရင်ကမ္ဘောဒီးယားလာဖို့ကတနအီလရင်စီးယုံပါပဲ။ကျွန်တော်တို့ကလေ့ကျင့်နိုင်မယ်။ကုန်ကျစရိတ်အားလုံးကျွန်တော်ပေးမယ်။ကျွန်တော်တို့အချိန်ကောင်းဖြစ်ပြီးဒီပွဲကိုနိုင်။ I pay for everything and we really have a ခုတော့ဒီရီဖြစ်ဖို့ဒီပြုချက်မရသေးပါဘူး။လောလောဆယ်ခီးတော်ဖို့ကမြန်မာ passport ရဖို့ခက်ခဲနေတယ်။အဲ့တော့ကျွန်တော်တို့ကတော့တူလာဒါဖြစ်နိုင်ဖို့မျှော်လင့်နေ။အခုချိန်မှာကျွန်တော်စီးပွားလုံငန်းမှာအပြေအဝါဆိုင်နေပြီးတော့အပရင်ဖာမာကော်ဖီဆိုင်တဆိုင်ဖွင့်ထားပါတယ်။ကျွန်တော်ဆိုင်နာမှာအားကစားတဲ့တခုလှုပ်ထားပြီးတော့ရမ်းအောင်ပြောဖို့ကောင်းပါလေဆိုလောဝေလောကနေကျွန်တော်အနားယူလိုက်ပြီးဆိုတော့စီးပွားရေးကိုပဲကျွန်တော်အပြည့်အဝအယုံဆိုင်နေ Also already fought ဘီယာမြမလောဝေလည်းထိုးဘူးတယ်သူကအားနဲ့မှန်နဲ့ကစားတဲ့သူပါဟိုဒူးတိုက်ချက်တွေလည်းကောင်းတယ်ဘာကြောင့်လဲဆိုတော့သူအရက်ရှည်တယ်ဆိုတော့သူဒူးမြောက်လိုက်တဲ့ခါမှာပြင်ပမေယိုနာကိုရောက်နေဆိုတော့သူဆွမ်းဆောင်ရေးကကျွန်တော်နဲ့တူတယ်ကျွန်တော်ဆိုရင်လည်းမခုံမဲနဲ့သူများမေယိုဒူးနဲ့တိုက်လို့ရတယ်ဒါကတကယ်လို့အာတာချက်ကောင်းတစ်ခုဖြစ်တယ်ဆိုတော့တကယ်လို့ဆိုဂျီကအရန်အောက်ခေါင်းငုံထားမယ်ဆိုရင်အိမ်မက်ဒူးစံမိသွားလိမ့်မယ်တစ်ခုရှိတာဆိုဂျီကမာကုံရှိလို့တကယ်လို့ဒူးတိုင်းမိရင်တော့သူကဆက်ထိုးနေလိမ့်မယ်ဆိုတော့ကျွန်တော်ထင်ပြင်ပရဲ့ခနာကိုထိုးတာကောင်းမယ်အဒီချက်ဆိုဂျီအနေနဲ့လုံနိုင်စွမ်းရှိပြီးသားပါဆိုတော့ပြင်ပက
ရက်ရွှေပြီးတော့ခြေခံရတာကြိုက်တယ်ဆိုတော့ကျွန်တော်အကြံပြုချင်တာကသူခမရောက်ကန်တဲ့ခါခြေဝင်ပူးပြီးတော့ရုတ်တဲ့ထိုးဖို့ဖြစ်တယ်ဆိုတော့သူ့ခြေတစ်ဖက်ကြွတဲ့ခါမှာခြေတစ်ဖက်ကကြံတယ်ဆိုတော့ဒီလိုဟန်ချက်ပြတ်တဲ့ခါသူ့ရုတ်တဲ့ဝင်ထိုးဖို့ပဲဆိုတော့သူကန်နေတဲ့အချိန်သူ့အတွင်းကိုပူးပြီးတော့ထိုးရမယ်ကျွန်တော်ចောင်းပြောရမယ်ဆိုရင်တကယ်လို့ပြိုင်ဘက်ကကျွန်တော်နဲ့ဝေးဝေးမှနေမယ်ဆိုကျွန်တော်တော့အရန်လွယ်ကူတယ်ဆိုတော့အတွင်းထဲဝင်လာပြီဆိုရင်ခေါင်းတိုက်တာမှမဟုတ်တထောင်နဲ့တိုက်ရမှာဆိုတော့ရရှိတဲ့သူတော်တော်များများကသူတို့နဲ့အနီးကပ်နေထောင်မကြိုက်ကြအောင်ဆိုရအနီးကပ်နေအရန်ကောင်းတာကျွန်တော်သိထားတယ်ဆိုတော့သူပင့်လက်သီးတွေကောင်းတာကြောင့်ကျွန်တော်ဆိုရင်ဖြစ်နိုင်တဲ့များအထဲဝင်ပူပြီးတော့ထိုးမှာပါကဲဒါတော့เนาะကျွန်တော်တို့မြန်မာလက်ဝဲချန်ပီယံဟောင်းကြီးပေါ့เนาะဒေးဖ်ရဲ့ဒီဆိုလင်းပေါ်မှာအကြံပေးထားတဲ့စကားတွေဖြစ်ပါတယ်เนาะအဲ့တော့ဒီထိုင်းကဒီနဗီးနဲ့ဆိုလင်းနဲ့ထိုးမဲ့ပွဲရတာစိတ်ဝင်စားစရာလည်းကောင်းပါတယ်เนาะအဲ့တော့ဒီပွဲဟာဆိုလင်းကိုနိုင်သွားရင်လည်းမြန်မာတွေတွေ့တော့တော်တော်လေးကိုအားရှိမဲ့ပွဲပဲဖြစ်ပါတယ်เนาะဟုတ်ကဲ့နေ့လေခင်းတစ်ဖြက်အနေနဲ့သတင်းတွေကဒီလောက်ပဲဖြစ်ပါတယ်เนาะအဆအဆုံးချစ်ပေးသူရောက်စတိုင်ကို2ပဲကျေးဇူးတင်ပါတယ်ညကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ